ကျွန်တော်တို့အနေနဲ့ကတော့တရားမျှတမှုကျွန်တော်တို့ဘာမှအမှားမလုပ်ခဲ့တဲ့ပုံမှာရောနောက်သတင်းမီဒီယာလွတ်လပ်ခွင့်ပုံမှာရောအခြေခံပြီးတော့မျက်မှတ်တာတာဆုံးဖြတ်ပေးလို့မျှော်လင့်နေတဲ့အတိုင်းပဲဆိုရင်နေတာကတော့ဒီကျွန်တော်တို့အမှုကြာရှည်စွာစစ်ဆေးနေလက်ရှိခြေနေတွေပုံမှာဟိုသက်ဆိုင်ရာတရားစွဲတဲ့သူတွေအနေနဲ့နိုင်ငံရေးအမြင်မထုတ်ဖို့ကျွန်တော်ဒါဆိုရင်မှုရှိနေပါ။